နေပုံမျိုးချစီအင်အားစုပြီးတော့ရက်ပုတ်ရက်ပုတ်အုပ်ချုပ်ရေးကိုဝင်ချင်ပါဆင်းဆင်းအပေါ်မှာစုံစော်စားလေးတွေဖြန့်ဝေထားရတယ်ကျွန်တော်သိရတယ်အဲ့တော့အရိဟာဘလို့ရည်ရွယ်ချက်တွေနဲ့ဟိုဖြန့်ချီရတယ်ကျွန်တော်ကိုယ်တိုင်လည်းရှင်းပြပါရက်ပွဲအချိန်ကအုပ်ချုပ်ရေးရက်ပွဲသုံးဖို့ကြေးရအောင်ဆိုအုပ်ချုပ်ရေးဒီလိုဒီအခြေအနေနဲ့ကျွန်တော်တို့ဖြန့်ဝေတယ်ဆိုတော့ကျွန်တော်တို့နိုင်ငံမှာကခေတ်ဆက်ဆက်ကရက်ပွဲကြေးရအောင်ဆိုအုပ်ချုပ်ရေးတွေအရင်တော့မယားကရယကရဝတာလက်ထက်မှာလည်းရှိခဲ့ပါတယ်အခုအချိန်ခါမှာတော့ဒီမိုကရေစီစနစ်သွားနေတဲ့အတွက်ဒီမိုကရေစီနီးလန့်တကျရက်ပွဲအခြေခံကြည့်ရအောင်ဆိုသူတို့ရေးချတဲ့နေရာမှာပြည်သူလူကိုယ်တိုင်မိမိတို့ရဲ့ရက်ွက်ကြည့်ရအောင်ဆိုသူတို့ရေးမှုတွေမိမိတို့ကိုယ်တိုင်ရွေးချယ်မယ်တာဝန်ရှိတယ်ဆိုတဲ့လူမှုအတီတရားကိုအခြေခံစာပြောမှာကျွန်တော်တို့မျိုးစုံတည်တဲ့ကမှာလူမှုတူဦးချင်းစီရဲ့ပြည်သူတူဦးချင်းစီရဲ့ဒီမိုကရေစီစံနှုန်းတွေကျင့်တဲ့နေကိုအခြေခံစာပြောမှာကျင့်သုံးလာတယ်ကျွန်တော်တို့ကလူမှုကိုတည်ပညာပေးလို့ဆိုခြင်းဖြစ်ပါတယ်ဟုတ်ကဲ့သူတို့အဲရပွဲအုပ်ချုပ်ရေးမှုအခြေချုပ်နဲ့ပတ်သက်လို့ကျွန်တော်ဒီထဲမှာပါနိုင်ငံသားမျိုးကနှစ်ပါးနဲ့ဒုက္ခရတယ်နိုင်ငံသားပြရမယ်ဟုတ်ကဲ့25နှစ်ပြည့်ပြီးတော့ပြရမယ်ဟုတ်ပါတယ်အဲ့ဒီမှာနှစ်ချက်ပေါ့နော်ကျွန်တော်တို့သိရှိနေတဲ့ချက်ကဟုတ်ကဲ့တင်းတော့ပညာရည်ချင်းရှိသူဖြစ်ချင်းနဲ့နောက်ကာကြီးမှာပါတယ်စာဝင်နေရင်ပြုလုပ်မှုရှိသူဖြစ်ချင်းဆိုရဲဥစားဘယ်လိုအတိုင်းလာလို့လိုက်ရမယ်အဲ့တော့ဗျာကျွန်တော်တို့ဒီဟာကသူတို့ထုတ်တဲ့နေဥပဒေထဲမှာဒါကဟိုအရင်ဖာဇာဘလတ်လက်ထက်တုန်းကလည်းဒီလိုမျိုးဒီအခြေခံရကြီးဥချိုးကြီးတွေမှာဒီလူတွေပါခဲ့မှုတွေဖာဇာဘလတ်လက်ထက်မှာလည်းတုံ့ပြန်တော့ဖာဇာဘလတ်လက်ထက်ကတော့တပါတီအာဏာရှင်စနစ်ဆိုတော့သူကပါတီရသတ်မှတ်ထားတဲ့ကောင်စီလူကြီးကိုရက်ွက်ကိုယ်တို့ဒီရွေးချယ်ကြတဲ့ပါတီကိုဖြစ်ရမှာပေါ့ဗျာဒါကတော့မဆက်လိုက်ဒီဘက်နာဝတာနာဖာတဲ့ဘက်မှာလည်းဘုရင်ကျော်ပဲအဲ့တော့တင်းတင်းသောပညာရည်ချင်းဆိုတာကအဲ့ဒါကတော့ကျွန်တော်နိုင်ငံရေးဖြစ်စဉ်တွေပဲသွားပြီးတော့ဆင်ပါလိမ့်မယ်ကျွန်တော်ရက်ွက်ကြီးတော့ဥချွေမှုဆိုတာကပညာတက်ချင်းမတက်ချင်းတဲ့ပရဟိတစိတ်ဆိုတဲ့ရကျိုးရွာကျိုးတည်ဖို့နိုင်တဲ့ပုဂ္ဂိုလ်မိမိရဲ့အားလက်တဲ့ချိန်ကာလတွေကိုရက်ွက်ပဲကြည့်ပြီးကောင်းမှုရှိနိုင်တဲ့အဓိကထားပြီးတော့မှဒီစံနှုန်းသတ်မှတ်တာဖြစ်ပါလေဒီတင်းတင်းသောပညာရည်ချင်းဆိုတာကဘွေရပီတာသူမဟုတ်အတတ်ပညာရည်သိပညာရည်ဒါကိုဆိုလိုခြင်းမဟုတ်ပါဘူးမူလသူတို့ရည်ရထားတာကကျွန်တော်ဒီကြားခဲ့တဲ့တည်င်းပေါ်ပြကျွန်တော်တို့ကထောက်ဖို့မတိုင်ခင်အာဆီယနာရှင်လက်ထက်တော့ရက်ွက်အုပ်ချုပ်ရေးမှုတွေကဘွေရပီတာတွေဖြစ်ရမယ်ဆိုတာသတ်မှတ်ထားတာရှိပါတယ်ဒါတွေ့မှာပါလေဥပါဒကတော်တော်ကြီးကြားထားလိုက်တဲ့တင်းတင်းသောပညာရည်ချင်းဆိုတာဒါအမှန်တကယ်ပဲဖြစ်ပါတယ်ဒါကအခုဆိုရင်ပုံမှန်ကမှပါတယ်သိနေတော့ပညာရေးရှိသူနောက်တစ်ခုကစာဝတ်နေပြုလုပ်မှုရှိသူဖြစ်ဖြစ်ဆိုရယ်ဒါကိုကျွန်တော်ထောက်ခံပါတယ်။ဘာကြောင့်လဲဆိုတော့ရက်ွက်အုပ်ချုပ်ရေးတာဝန်ရသွားပြီဆိုရင်ကျွန်တော်ဒီ MBC ရဲ့မူရင်းမှာပါတယ်အဂတိလိုက်စားမှုပွားပြောက်ရေးဆိုတဲ့အချက်တွေတွားကြီးနေတဲ့အတွက်ရက်ွက်အုပ်ချုပ်ရေးမှုတွေတက်လာသမျှကရက်ွက်အခြေခံပြည်သူလူထုပေါ်မှာတာဝန်ကိုတာဝန်လို့မြင်စားပဲနဲ့အာဏာလို့ယူဆပြီးတော့မှဒီအခြေခံစီးပွားရေးမခိုင်လို့ပုံလုံးမှုမရှိတဲ့ခါကျတော့ဒီအုပ်ချုပ်ရေးအခွင့်အာဏာကိုပုံပြီးတော့မှရက်ကွက်မှာရှိတဲ့ဥမာရေကွက်တွေကိုစီမံပိုင်ပြည်တွေကိုလဝကြီးရပ်ပြီးရောင်းချမယ်နောက်တစ်ခုကဒီခရမ်းကြီးတို့ဘာတို့ဓာတ်မျိုးတွေကိုမိမိဒီမိမိဟန်နဲ့လုပ်ပြီးတော့မှရောင်းချခဲ့တာရှိတယ်ဒါဥပမာတစ်ခုနဲ့ကျွန်တော်ပြောပြတာအဲ့တော့သာဝန်နေပုံလုံးမှုရှိဖြစ်မှာပဲတမန်တမန်ကြမယ်ဆိုတော့ပြောတယ်ပရဟိတစိတ်ရှိတဲ့သူကအဲသာဝန်နေပုံလုံးမှုရှိမှသာလေရက်ွက်ကျိုးကုနိုင်မှဖြစ်တဲ့အတွက်ဒီအချက်ကိုလည်းကျွန်တော်အဲမူပါတိကျွန်တော်ထောက်ခံပါဟုတ်ကဲ့ဒီမှာကျွန်တော်အပိုက်၁၀မှာပါတယ်ပေါ့နော်ဟုတ်ကဲ့ရက်ွက်တို့မဟုတ်ချေအောင်ကိုချုံရင်ကိုနိုင်ငံပါတီတစ်ခုခုအပတ်ဝင်ဖြစ်နေရက်ွက်တို့မဟုတ်ချေအောင်ကိုယ်စီအုပ်ချုပ်ရေးမှုဖြစ်ခန့်တာဝန်ပေးခြင်းခံရတဲ့ဒီမှာစာရေးဝင်တာဝန်ထမ်းဆောင်တဲ့တက်တန်းချင်းရင်းပါတီအဖွဲ့အစည်းပါတီပြန်ရရဲ့ပါဝင်ဆောင်ရွက်ခြင်းမပြုရအဲ့တော့ဒီအပိုက်လေးကလည်းတော့ထူးခြားတယ်နေနေပေါ့နော်ဘာအရင်ဒီနဝဒကေတောက်လျှောက်ဒီစေအုပ်ချုပ်ရေးတောက်လျှောက်မှာဒီရက်ွက်အုပ်ချုပ်ရေးမှုတွေကပါတီနိုင်ငံရေးကင်းရှင်းရမယ်ဘယ်ပါတီအဖွဲ့အစည်းမှာမပါဝင်ရဘူးဆိုသူသတ်မှတ်ခဲ့ရတယ်ကျွန်တော်တို့ကြုံခဲ့ရတယ်ဒီမှာတော့နိုင်ငံရေးပါတီတခုရဲ့ပါတီရှင်ဖြစ်ပေမဲ့
ရခွေအုပ်ချုပ်ရေးဝင်ရောက်ကိုလူချက်တွေရရတယ်ပေါ့အဲ့ဒီအပေါ်မှာကိုရောအနေနဲ့ဟိုအမြင်လေးပြောပြပါဦးဟုတ်ပါတယ်အဲ့ဒီရခွေသမုတ်ကြီးရောအုပ်ချုပ်အုပ်ချုပ်မှုကနိုင်ငံရေးပါတီတူဖွဲ့ဝင်ဖြစ်နေရခွေသမုတ်ကြီးရောအုပ်ချုပ်အုပ်ချုပ်မှုကခန့်တော်ဝင်ကြီးခန့်နေဒီမှာစားပြီမိမိတာဝန်ထမ်းဆောင်တဲ့တက်တန်းတွေပါတီဖွဲ့စည်းပါတီလုပ်ငန်းတွေပါဝင်ဆောင်ရွက်ဖို့ပြီးရဆိုတဲ့ဒီပုံမှန်30ကိုကျွန်တော်အဲ့ဒါကိုလည်းထောက်ခံပါတယ်နောက်တစ်ခုကကျွန်တော်တို့နိုင်ငံမှာကပါတီနဲ့ပတ်သက်လာရင်ဥမြင့်ဝင်တဲ့ကတော်မဆလာပါတီတနိုင်ငံလုံးမှာသကောင်ချင်းရှိတဲ့လူမှပါတီဝင်ဖြစ်ပါတယ်။ကျောင်းနေတဲ့ကလေးတွေကလည်းအခြေခံအချင်းချင်းရနေလို့မှလမ်းကျဉ်လူငယ်အဲရှေ့ဆောင်လူငယ်ဒေသလူငယ်အဲ့လိုမျိုးပေါ့ဗျာဆင့်ဆင့်အဲဟိုမဝင်မနေရပေါ့ဗျာလူလျောက်ပါတီဝင်ဖြစ်ခဲ့ကြတာတွေရှိတယ်ပေါ့ဗျာ။နောက်နဝတနာမှလက်ထက်မှာလည်းကြက်ไก่ဖွံ့ဖြိုးရေးပါတီဆိုပြီးတော့မှရင်းတော့လူမျိုးရေးလုပ်ငန်းတွေလုပ်ခဲ့တဲ့1993မှာနေပြခန့်ခဲ့တဲ့ကြက်ไก่ဖွံ့ဖြိုးပါတီအဲလူမျိုးရေးဖွဲ့စည်းရာရင်းနှီးဆိုပါတီကိုဖြစ်လာပါတယ်အဲ့တော့ဗိုလ်ချုပ်ကြီးတန်းရွှေကလွန်ခဲ့တဲ့2000ကျင်းကြတာပါတီဝင်က22တန်းရှိတယ်ဆိုတော့ကျွန်တော်တို့နိုင်ငံမှာကလူရေးတန်း60ပတ်ဝန်းကျင်မှာရွယ်ရောက်တဲ့သူကအဲ25တန်းကျော် 30 ပတ်ဝန်းကျင်မှာရှိတဲ့တွေ့ကြက်ไก่ဖွံ့ဖြိုးရေးပါတီတွေနေရာပဲကျွန်တော်တို့ပုံများများနေရဆိုတဲ့သက်ရောက်ပါတယ်နောက်တစ်ခုကအခုလွတ်လပ်ဖွယ်လေးနဲ့ဒီမိုကရေစီခေတ်ရောက်တဲ့ခါကျတော့လည်းပါတီဖွဲ့စည်းတွေပေါ်လာတဲ့ခါကျတော့မိမိပါတီနိုင်ငံရေးဒီ level ထဲမှာရွေးချယ်ခံနိုင်ဖို့အတွက်လည်းလူမှုစည်းရုံးတဲ့နေရာမှာလည်းပါတီတွေကမိမိပါတီဘဝရတိုင်းရည်တည်တဲ့နေရာမှာပါတီဝင်တွေကတကယ်လို့ရပ်ွက်အုပ်ချုပ်မှုနေရာမှာပါခဲ့ရင်မိမိဝင်ထားတဲ့ပါတီပုံမှာဖက်လိုက်မှာဖြစ်တဲ့အတွက်လူတဘာဝရပြလိုက်တတ်တယ်ဖြစ်တဲ့အတွက်ကိုပါတီဝင်ဖြစ်ကနေသုံးဖက်ကိုကဒါလည်းမူဝါဒဖြစ်လက်ခံနိုင်တဲ့အစ်စ်ပါပဲအဲ့တော့ပါတီရက်ွက်အုပ်ချုပ်ရေးမှုဆိုတာကြီးရရက်ွက်အုပ်ချုပ်မှုဆိုတာကတော့မိမိရက်ွက်ကြီးရမှာရှိတဲ့ပြည်သူလူထုရဲ့ကောင်းကျိုးပြည်သူလူထုရဲ့အခွင့်အရေးကိုကာကွယ်ပေးဖို့ဖြစ်တဲ့အတွက်ပါတီတစုတစ်ဖွဲ့ရဲ့လက်အောက်ခံမဖြစ်သင့်ဘူးလို့ဒါကျွန်တော်တို့ဒီဟာမှန်ကန်တဲ့ပုံမှန်တစ်ခုအနေနဲ့ကျွန်တော်ထောက်ခံဟုတ်ကဲ့အခုဒီဟိုရက်ွက်ကြီးရအုပ်စုအုပ်ချုပ်ရေးမှုတွေဒီရွေးချယ်မှုနဲ့ပတ်သက်လို့ဒီတနိုင်ငံလုံးမှာရှိတဲ့ပြည်သူတွေသိနိုင်အောင်ကိုရင်းကျော်အနေနဲ့ကျွန်တော်တို့ဒီဘာဖြစ်ချင်ပြီးရနေပြီးဘာများပြောချင်ပါလဲခင်ဗျာအဲကျွန်တော်ပြည်သူတွေသိအောင်ပြောချင်တာတော့ပြည်သူဒီတရားလုံးဒီမိုကရေစီနိုင်ငံဖြစ်ဖို့အတွက်ကအဓိကအခြေခံကြတော့ရက်ွက်တုံးကိုကြီးရအောင်ပို့ဆူရဲ့ပို့ချွေမှုတွေမှာတာဝန်ရှိပါတယ်အခြေခံကောင်းမှအဲအဆောက်ခိုင်မာခိုင်မြဲမှာဖြစ်ပါတယ်အဲ့ဒီအခြေခံမှာဒီအဓိကဖြစ်တဲ့အတွက်နိုင်ငံသားပြည်သူတွေတခုချင်းကဒီမိုကရေစီကျင့်နေကိုပြင်သုံးနိုင်ပါလားလေဒီမိုကရေစီနိုင်ငံစနစ်နဲ့အညီဒီမိုကရေစီစနစ်နဲ့ညီဒီမိုကရေစီနိုင်ငံဖွံ့ဖြိုးတိုးတက်လာမှာဖြစ်တဲ့အတွက်ပြည်သူတခုချင်းစီကိုနိုင်ငံရေးအသည့်နိုင်ငံရေးအမည်ကျွန်တော်တို့ MBC ရဲ့အဲဒီမိုကရေစီစနစ်မပြတ်လုပ်ချောင်းနေရာစုဆိုတဲ့ဒီ2019ခုနှစ်ကစီးနေရာစုကပြည်သူတခုချင်းစီကိုနိုင်ငံရေးအသိအဖွင့်ပေးခြင်းလည်းဖြစ်ပါတယ်အပေါ်ပိုင်းမှာကြောင်းလဲဖို့လုပ်နေတဲ့ကျွန်တော်တို့လက်ရှိအဲ့ဒါတော်တော်ကြီးလူတော်ပြည်တော်သူတော်ရှိမယ်နောက်တပ်ဥဆိုရေးဖွဲ့အစိုးရဖွဲ့ဖြစ်တဲ့အဲသမရဥဆောင်တဲ့ဥဆိုရေးဖွဲ့ရှိမယ်ထုံတိပြူသွားပဲတော်တော်ကဥတွေပြုတ်လိုက်တဲ့ဟာပေါ့သမရကလေးလက်မှတ်ထိုးတော့မှအဲတက်ဆိုင်ရာပြည်ထောင်စုဌာနကိုကြားချက်တွေထုတ်နော်ဒီမိုကရေစီကျင့်နေတဲ့အကြီးဒီနီးစနစ်တွေကိုစတင်ကျင့်သုံးတဲ့နေရာမှာပြည်သူတခုချင်းစီကိုဒီမိမိတို့ပိုင်ခွင့်မိမိတို့လုပ်ပိုင်ခွင့်တိလောက်အောင်လုပ်ဖို့အတွက်ကိုအထက်ပိုင်းဘလို့ပဲကြောင်းကြောင်းအောက်ခြေရပြည်သူတွေတခုချင်းအသည့်ဖွံ့ဖြိုးမှုအားနည်းရင်ဒီနိုင်ငံရဲ့ဒီမိုကရေစီကမအောင်မြင်နိုင်ပါဘူးအဲ့အတွက်အခြေခံပြောင်းလဲဖို့လိုတယ်လို့ကျွန်တော်တို့ဖွယ်ပြီးဆုံးဖြတ်ချက်အခြေခံပြည်သူတခုချင်းစီကိုဒီမိုကရေစီစနစ်ရဲ့လုံထုံးလုံးကြီးတွေလုပ်ပိုင်ခွင့်တွေရပိုင်ခွင့်တွေမိမိတို့ရဲ့တင်မြောက်ပိုင်ခွင့်မိမိကိုယ်တိုင်တင်မြောက်ချင်းကိုခံယူပိုင်ခွင့်ရှိတယ်ဆိုတာကိုလက်ရှိထုတ်ပြန်ထားတဲ့တွတ်တော်ကတည်ယူကြတဲ့ဒီအုပ်ချုပ်ရေးမှုဆိုင်ရာနေဦးတွေဒီကိုတည်ယူလက်ထက်ကိုကျွန်တော်ချမ်းပြခြင်းပဲဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်တို့နိုင်ငံဒီမိုကရေစီဖြစ်ဖို့အတွက်အထက်ပိုင်းကြောင်းလဲမှုလိုအပ်သူအဓိကအခြေခံဖြစ်တဲ့ပြည်သူလူထုကလည်းဒီမိုကရေစီနဲ့ကိုမိမိတို့ချင်းကောင်းတဲ့ပေါ်နိုင်မှုလိုအပ်တဲ့ဖြစ်တဲ့ကြောင့်ကျွန်တော်ပြည်သူအားလုံးကိုအဲဒီနေရာနေကျွန်တော်ဒီပြေးပြောကြောက်ပဲဒီလူရတဲ့ဥပေါင်းဆောင်ရကြပါမိမိရပိုင်မှုမိမိရဲရဲမှုမှုနဲ့မိမိတို့တက်ဖို့တော့မဟုတ်ကြည့်ရအောင်စုပေါင်းချုပ်ယူမှုတွေမိမိတို့ကိုယ်တိုင်ရွေးချယ်ပေးပါလို့ကျွန်တော်ဒီလူစုကိုအမှားတကားတော့လုပ်ပါတယ်ဟုတ်ကဲ့အခုလိုထင်ကြနေတဲ့ကျွန်တော်ဘာမှမမြင်ရနေတော့ကိုတူတော့အများကြီးလို့ဟုတ်ကဲ့ကျွန်တော်ဘာမှမမြင်ရ
တူတူကဒီကြီးကမြန်မာနိုင်ငံတဝန်းလုံးအတွက်ကိုထောက်ပံ့ပြုနေမီဒီယာအားလုံးကျွန်တော်လည်းဒီရတဲ့ကျေးဇူးတင်ကြောင်းပြောကြားလိုပါတယ်